Mingla Washing, Sangon Kitigani, Jenny Joso Library, a cooking step in metering arrow, then red type Wema, sick gong cigar, G. Little Pins, sick goopo, tanky baby, Minga disco trap yaka, Jenny Yoshila to Miyagova, type wear drink at home to need a drink or tinsa beva me. Jacqueline Pinet, then dream you need dream Pipuani, don't sick gong cine, Araka Tato, E. Roya, type Wema, sick gong cigar, G. Little Pin, ERP, tanky niabi, Minga dish, Nanga go trap yaka, Jenny Yoshila, tap where Wimyagova, then red type Wema, at home to need out to Shiabari. Being at it, it be Nessany and Nigga, Pipuanga, then Rem unit, the tea, alias, Simanga, any type Wema, Sikon Sibaka, a jar so miabi, type web, intended address, he down it, lays on money, sing up, he generally, as she down the Shiabari. Ji Zhang Lan is Siku, a tiga, pony, Ramiari, Li and Rinaga, Jaykane, Lenak, Kayanri, Lachari, Mimi Siku Garo, Lunga, Nyaka, then Dres, Haribin, Tinayma, Tesret, Hare, Pueka, Toya Lope, Nibi, type web, Jabako, Singare, Piorehu, then ready, Dagan, the Then ready dog and dog up your body, sick on see how, mount all type way a dream, being on dish, nang and go trap ye get be, being at a jet by a dream, my mom, your man and do, Yanley Yoshi lagate, sick on see that damn yango, then red type way map, Yanley, take kaya a dread, then reshi, kalayang, asangane, kamayang, I have chalced out, day yamato, sit them on yapi, bosom, tachang, tiawari. Sick on see got type way pibari, the tea yalia see a new wins and go damaga, Tom yaya, pay ye got subo go, down go pay your money, shrilly jam yabago, she tama, lenegim yane, ticketalo, yes, see mangay, and eat desert hari, tapwe male, lenegim lenegim yam yap, ticket, dikalia, she chowed the yabari. Type web yin ten in the arabian, the sunny asongani, sit daga, lenegirin, yantunira, tato e, baga, type web jet, niamabe, a pian lamb jet, sit daga, type web jet, niariba, pianira, sit shawnile, and inaga, shuri, down jari debe, win shawniare, new bomba deyebu, yinane, sit daga, tanane, lamb jetira, who, sibi shawmiane, nisa dutuka, piovare, sikansiha, type web jabani, the tea yalia, siman gama, win demi da sumyada, then rem yugo, sit shaw with butabi, the tati yamyama, sit shaw la dumyago, then rem yugo, dekwim. ပေးကြောင်းသိရပါတယ်။ပရင်နဲ့ရေကောက်ရအပါဝင်ဆေးရွာလောက်ကဆစ်ဆောင်တထောင်ကျော်လာပြီးပထမရက်ကမြို့ပေါ်တက်လို့ရသေးတယ်။အခုကမဲမဲမြင်ရပြင်နေတယ်။တန်ရွေးကနေရန်ကုန်ပြည်ချင်တဲ့သူတွေရှိလာပြီးအခုလာမယ့်၂၉ရက်မှာတက်တော်ကမြို့သိမ်းတိုက်ပွဲလုံးမှာဆိုပြီးသတင်းတွေထွက်နေတယ်။လူတွေကအကုန်ကြောက်နေကြတော့သတင်းတွေကလည်းအဆုံးထွက်နေတဲ့ဟုလကောင်းကဆိုပါတယ်။ တန်ရွေးမြို့ရဲ့အနီးဝန်းကျင်ကျေးရွာများကိုမောင်ရွှေလေးပလဲကျောင်းခမောင်းတုံးခေါ်ကန်းကျေရှိစစ်ကောင်စီရဲ့ရေတံများမနေ၍လက်နက်ကြီးများဖြင့်နေရောများပါပြစ်ခတ်တိုက်ခိုက်လျက်ရှိကြောင်းသိရပါသည်။တန်ရွေးမြို့မှာရန်ကုန်သို့စစ်ဆောင်ခြင်းနှင့်ပြည်သူများကိုကျန်းမာရေးမကောင်း၍ရန်ကုန်မှာစေကူသားမှုခံယူရန်လိုအပ်ကြောင်းအရေးပေါ်စစ်စစ်ချက်ထောက်ခံစာတန်ရွေးစေယုံမှယူခိုင်းပြီးထိုထောက်ခံချက်ကိုစစ
ဒီနေ့ကတော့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 
ဒေါ်လာယီပူပေါင်းတပ်များတားဆီးတိုက်ခိုက်နေတဲ့တရင်ကိုတင်ဆက်ပေးပါမယ်။မြောက်ရီတို့လာဒီဆိုသောစစ်ကောင်စီရဲ့အောင်စီအားစစ်ကြောင်းဟာဒေါ်နာတောင်မိုးကိုစတင်ရှောင်နေပြီးဒေါ်လာယီပူပေါင်းတပ်များကတားဆီးတိုက်ခိုက်နေတယ်လို့ Special Operation Group SOG စစ်ကြောင်းမှုကိုစောအောင်ကပြောပါတယ်။ကော့ဂရိတ်မျိုးအကျော်တဒန်ကူးနဲ့ရွာတေကုန်းကျေးရွာအကျော်ရှိဒေါ်နာတောင်မိုးမွေးမြူရေးဆောင်အနီးမှာအောင်စီအားစစ်ကြောင်းကရှေတိုးနောက်ဆုံးလုံနေတယ်လို့ SOG စစ်ကြောင်းမှုကိုစောအောင်ကပြောပါတယ်။စစ်ကောင်စီရဲ့အောင်စီအားစစ်ကြောင်းဟာအေဘီခုနှစ်ရက်ခန့်မှာမော်လမြိုင်မြို့မှာစတင်ထွက်ခွာလာခြင်းဖြစ်ပြီး AB 12ရက်မှာကော့ဂရိတ်မျိုးတို့ရောက်ရှိလာခဲ့ပါတယ်။အဆိုပါလမ်းပိုင်းတစ်လျှောက်မှာလည်းဒေါ်လန်ရေးပူပေါင်းတပ်များကစောင့်ကြိုတိုက်ခိုက်ခဲ့ကြပါတယ်။AB 12ရက်ညပိုင်းမှာကော့ဂရိတ်မျိုးတို့စစ်ကြောင်းဝင်ရောက်လာပြီး AB 12ရက်မှာကော့ဂရိတ်မျိုးအထွက်ရှိကောင်းရွှေကျေးရွာတရားမှာဒေါ်လန်ရေးပူပေါင်းတပ်များရဲ့တိုက်ခိုက်မှုကိုထပ်မံကြုံတွေ့ရပြန်ပါတယ်။ အောင်စီရောက်စစ်ကြောင်းဟာကွန်ရက်ကြီးရွာအနီးမှာရက်တန်နေခဲ့ရပြီးတဲ့နောက်ဒတန်ကူးကြီးရွာအနီးအယောက်မှာနှစ်ပတ်ခန့်အကြာရှစ်ဆက်မတိုးနိုင်မဲ့ရက်တန်နေရာမှာယခုကဒေါနာတောင်မိုးကိုစတင်ရောက်ရှိနေခြင်းဖြစ်ပါတယ်။တောင်မိုးတို့တက်နေပြီးတောင်မိုးလမ်းမှာပဲတိုက်ပွဲဖြစ်နေတဲ့မွေးမြူရေးဆောင်အနီးမှာရောက်နေတဲ့ဟုတောင်ပိုင်းတိုင်းအမှတ် 38ပြူဟာအောက်ရှိSOG စစ်ကြောင်းမှုကိုစောအောင်ကပြောပါတယ်။အဆိုပါစစ်ကြောင်းမှာလက်ရှိမှာအင်အား900ကျော်ပါရှိတယ်လို့ယူဆရကြောင်းSOG စစ်ကြောင်းမှုထံမှသုံးသပ်ပါတယ်။ ဒီမှာတော့ဒေါ်လန်ရေးပူပေါင်းတက်တွေကအစွမ်းကုန်ပိတ်ဆို့တားဆီးနေတာပေါ့နော်ပြည်သူတွေအရန်ကြီးမစိုးရိမ်ကြဖို့ပြောချင်ပါတယ်ဟု SOG စစ်ကြောင်းမှုကပြောပါတယ်။ထို့ပြင်အောင်စီအားစစ်ကြောင်းမှာအင်အားအများပြားအသုံးပြုစစ်ကြောင်းထိုးနေသည်ဟုတောင်ပိုင်းတိုင်းအမှတ် 38ပြူဟာအောက်ရှိကြားပြူစစ်ကြောင်းမှဒုစစ်ကြောင်းမှုဗိုလ်မှူးချုပ်ဟင်းကပြောပါတယ်။
အင်အားတွေဖြစ်တင်လာရှိတဲ့ကားစည်စီတက်လာတဲ့မူလအင်အားကတထောင်လောက်ရှိတဲ့တိစုံနာလေးရှိနေတဲ့အခုသူတို့ကနေတိုင်းအင်အားဖြစ်နေတာကျွန်တော်တို့ကလည်းတားစီနေပါတယ်နေတိုင်းလည်းတိုက်ပွဲဖြစ်နေတဲ့ဟုဗိုလ်မှူးကျော်ဟင်းကပြောပါတယ်။ အားရှာလမ်းမှာကော့ကရိတ်နဲ့မြောင်ရီမျိုးကိုထိန်းချုပ်ရန်စစ်ကောင်စီကအင်အားသုံးပြီးအစိမ့်ဝေဘုံမိလောင်ဘုံများနဲ့လေးချောင်းမှတိုက်ခိုက်နေတယ်လို့ဗိုလ်မှူးကျော်ဟင်းကဆိုပါတယ်။မြောင်ရီတို့ထိုးစစ်ဆင်လာတဲ့အာနာသိန်းစစ်ကောင်စီတပ်များအားကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ခရင်အလီမဦးဆောင်၍ဂျားဖြတ်တိုက်ခိုက်ခဲ့ရာအေဘီ22ရဲ့တိုက်ပွဲမှာတန်ချက်ကာရင်တစီစစ်တုံးက80အပါဝင်ဆ
ကျောင်းပြတိုက်ခိုက်ချိန်မှောင်ရအီဘီ23ရက်မှာစစ်ကောင်စီတပ်မှဗိုလ်ကြီးတအူအပါဝင်စုစုပေါင်း6ဦးတိတ်ဆုံးခဲ့ပြီးတန်ဇက်ကရင်တစီစစ်တပ်နဲ့တပ်စင်ထားတဲ့စစ်တုံးရင်နဲ့စီ.5တက်လက်အပါဝင်လက်နက်ငယ်စစ်တပ်လက်နဲ့ခရမ်မျိုးစုံတင်းစီရရှိခဲ့တယ်လို့အတည်ပြုပါတယ်။ စစ်ကူလာနေတဲ့စစ်ကောင်စီတပ်များကိုပြပြတတတိုက်ခိုက်ချိန်မုံသားမိဖြစ်ကြောင်းကရင်အမျိုးသားစီယုံ၊ကရင်လူ၊ကြောင်းရီစုခွင့်ရှိသူဘရိုစောတော်နီကမီဒီယာများအားအီဘီ22လေးရက်မှာပြောကြားထားပါတယ်။အခြားတပ်မှာတော့မြောက်ရီမျိုးကိုနိုင်ငံစဉ်အောင်စရာစစ်စင်ရေးနဲ့မရအယပြန်သိမ်းမယ်လို့ကြုံဝါပြီးဒရော့တော်ပါထုတ်စစ်ဆင်လာတဲ့နယ်ချက်စစ်မိတ်စာစစ်ခွေးနဲ့အပေါင်းပါအားလုံးကိုတော့တွေ့ရသိညာဒါမ
ကျောင်းသားများကိုအခုတင်ဆက်ပေးမယ့်သတင်းကတော့တန်တွဲတပ်ပြမဲ့သတင်းကားတော့တန်တွဲပလာရခိုင်ကော့ကရီမျိုးနဲ့မြောက်ရီမျိုးအပြန်လဲရရှိရန်အောင်စင်ရအမည်ဖြင့်နိုင်ငံတော်အစဉ်ဆက်ဆင်ရေးတရားအဖော်ဆောင်၍လူအင်အားလက်နက်အင်အားအပြည့်စုံဖြင့်ဒုစစ်ဆင်စစ်တပ်လျက်ရှိပြီးလက်နက်ကြီးပစ်ကူဖြင့်တော်လကောင်းလေးရင်ပစ်ကူဖြင့်တော်လကောင်းနေကြမပြတ်လိုက်လံပုံစံပစ်ခတ်လျက်ရှိတယ်လို့အသိပေ
ကျွန်တော်တို့ရဲ့ဒေသကြီးတွေကိုလည်းပြန်လည်ကြိုးဆိုလိုက်ပါတယ်အခုတင်ဆက်ပေးမဲ့သတင်းကတော့တန်တွဲတိုက်ခိုက်ချိန်မုံသိမ့်ပိုင်နိုင်ရဲ့နေရာအနှံ့နေစဉ်တွေအများနှစ်ဖက်ကြီးတွေရင်ဆိုင်တိုက်ပွဲများရှိနေသလို အနာဒိန်းစစ်ကောင်စီတပ်မှအများပြားထိခိုက်ဒေဆုံးဒဏ်ရာရပြီးမြောင်များစွာသောလက်နက်ခဲယမ်းများနှင့်အခြားတပ်မိုးရှိပစ္စည်းများစွာတို့အားလည်း၎င်းတို့ထံမှသိမ်းဆည်းရမိခဲ့တယ်လို့ KNU ကထုတ်ပြန်ထားကြောင်းသိရှိရပါတယ်။ဇလန်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြမအရေးသုံးမွေးဆိုင်အာဆီယံဥက္ကဋ္ဌတွေချိတ်ဆက်ဆွေးနွေးနိုင်မှုထိုင်းအစိုးပြုချက် ထိုင်းအစိုးပြုချက်လာအိုလက်ခံစဉ်းစားနေတဲ့တရင်ကိုတင်ဆက်ပေးပါမယ်။လက်ရှိအာဆီယံအလက်အကျဥက္ကဋ္ဌဖြစ်တဲ့လာအိုအစိုးရဟာထိုင်းနိုင်ငံကအစိုးပြုတဲ့မြမအရေးထိတွေ့ဆွေးနွေးရေးသုံးမွေးဆိုင်ချိတ်ဆက်မှုအစီအမံကိုလက်ခံစဉ်းစားနေကြောင်းအတည်ပြုပြောကြားခဲ့ပါတယ်။အဲဒီအစီအမံဟာအာဆီယံရဲ့အလက်အကျဥက္ကဋ္ဌတာဝန်ကိုနောက်ဆုံးရယူထားခဲ့တဲ့နိုင်ငံလက်ရှိရယူထားခဲ့တဲ့န
ကျွန်တော်တို့ရဲ့ဒေသကြီးကမြန်မာအချက်တွေကိုအာဆီယံကချင်းကပ်ကိုင်တွေရမှာပုံမှန်ထိရောက်စေပြီးအာဏာသိမ်းမြန်မာစစ်တပ်နဲ့ညှိနှိုင်းဆွေးနွေးမှုတွေပုံမှန်အလုပ်ဖြစ်စေမယ်လို့ထိုင်းကအဆိုပြုထားပါတယ်။ ထိုင်းဆိုရကယခုတနင်္ဂနွေမှာအာဆီယံသုံးဝန်ဆိုင်ဥက္ကဋ္ဌတွေမြန်မာရေးဆက်ဆက်ဆွေးနွေးမှုအဆိုကိုလာအိုစီပေးပို့ခဲ့ပြီးလာအိုအဆိုရကလည်းလက်ခံစဉ်းစားနေကြောင်းလာအိုနိုင်ငံခြားရေးဝန်ကြီးဌာနကကြေညာထားကြောင်းသိရှိရပါတယ်။